ချုပ်ချခံရတဲ့ဒေါသစုကြည်ကိုတရားရုံးများတွင်စစ်ဆေးမှုအပြီးမှာအာဏာသိမ်းမှုအကြတဲ့အဆုံးသတ်ရန်အတွက်ဆက်စပ်ညှိနှိုင်းမှုလမ်းဖွင့်ထားကြောင်းမြန်မာစစ်တပ်အကြီးအကဲကဩဂတ်စ်လ16ရက်နေ့တွင်ပြောကြားခဲ့တာနဲ့ပတ်သက်ပြီး AFP သတင်းကိုကိုကက CNN website ကဖော်ပြထားပါတယ်။အသက်89နှစ်ရှိပြီဖြစ်တဲ့ဒေါသစုကြည်ဒီပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလ3ရက်နေ့အာဏာသိမ်းမှုမှာမြန်မာစစ်ဘော်ချုပ်ကြီးများရဲ့ဖြုတ်ချခြင်းထိန်းသိမ်းခြင်းခံခဲ့ရပါတယ်။သူမကိုဆွဲချက်တင်ပြီး2019နှစ်ချမှတ်ထားခဲ့ပါတယ်။စစ်တပ်အုပ်ချုပ်မှုအောက်ရှိတရားရုံးတွင်ထောင်နဲ့ဆယ်စုနှစ်နဲ့ချိန်နိုင်တဲ့အခြားသောဆွဲချက်များကိုလည်းသူမအနေနဲ့ဆက်လက်ရင်ဆိုင်နေရပါတယ်။သို့ပေါ်ဥပဒေအရတရားစီရင်မှုကိစ္စများပြီးဆုံးပြီးနောက်မိမိတို့လှုပ်ဆောင်ချက်ပေါ်တုတ်ပြန်လောက်များကိုမူတည်ပြီးစဉ်းစားဆောင်ရွက်တော့မှာဖြစ်ပါတယ်လို့ဗိုလ်ချုပ်ကြီးမေအောင်လိုင်ကကြေညာချက်တစောင်းနဲ့ပြောကြားခဲ့ပါတယ်။တရားစီရင်နေမှုများကိုတရင်ထောင်များတရင်ယူခွင့်တမ်းမြင်ခြင်းသူမရဲ့ရှေ့နေများကတရင်မီဒီယာများပေါ်နှုတ်ဆက်နေခြင်းတို့ရှိနေပါတယ်။ထောင်သားစုကြည်ပေါ်တရားစွဲဆိုများမိတီချိန်တွင်ဤကုန်းချုပ်လဲဆိုတဲ့အလားအလာကိုတော့နာဆာကဘက်မှထုတ်ပြောခြင်းမရှိပါဘူး။ဒေါက်တာဆွတ်ကြီးကိုတရားဥပဒေနဲ့ညီအရေးယူဆောင်ရွက်နေကြောင်းနာဆာကဥက္ကဋ္ဌကပြောကြားခဲ့ပါတယ်။2018ခုနှစ်တွင်အချင်းပြတ်ချဆမှုဖြင့်ဥပဒေတိုင်းပြစ်ဒဏ်ချမှတ်ခံခဲ့ရတဲ့တောင်ကိုရီးယားသမ္မတပချုံဟီရဲ့အမှုကိုလည်းသူကကိုးကားဖော်ပြခဲ့ပါတယ်။ပချုံဟီကိုတော့နောက်ပိုင်းမှာလူငယ်ချမ်းသာခွင့်နဲ့ပြန်လွှတ်ပေးခဲ့ကြောင်း AFP ကဆက်လက်ရေးသားထားပါတယ်။ဒေါက်တာဆွတ်ကြီးအပေါ်အခြားဆွဲချက်9ချက်မှာအာဂရိလိုက်စားမှုရွေးကောက်ဝယ်ဥပဒေချိုးဖောက်မှုနဲ့ကိုလိုနီကတရားဝင်လျှို့ဝှက်ချက်ဥပဒေချိုးဖောက်မှုအပါအဝင်အခြားဆွဲချက်အသင်ခံထားရတဲ့ဩစတြေးလျစီးပွားရေးပညာရှင်ရှောင်းလာနှဲနဲ့လည်းပူးတွဲဆွဆွဲထားပါတယ်။သူတို့နှစ်ဦးစလုံးဒီအစိုးရဆွဆွဲချက်တွေအပြည့်ရှိကြောင်းတွေ့ရှိပါကထောင်နဲ့15နှစ်အထိကြာခံရနိုင်ပါတယ်။ရှောင်းလာနှဲကိုပြင်းထန်တဲ့ပြစ်ဒဏ်ချမှတ်မှုအတွက်လုံလောက်တဲ့တပ်တွေအထောက်အထားများရှိကြောင်းဗိုလ်ချုပ်မှုကြီးမေအောင်လည်းပြောကြားခဲ့ပါတယ်။အသေးစိတ်ချက်လက်များကိုဖော်ပြခြင်းမရှိတော့လဲဩစတြေးလျအစိုးရဘက်မှအပြူတော်ဆောင်လုဆောင်ဘက်ကသူ့အနေနဲ့တက်ညာနိုင်ကြောင်းဆက်လက်ပြောကြားခဲ့ပါတယ်။